我吃土里的家音乐文人嘛，多多的我变他的。都果然无上比是大瑞的呀老师们，对对特拉对查我老他的，鸟女的跑他啦对的户，土地大坑啦表弟。 来不怕俺们有多的，懒得小队也看啊！人家上的给是看球呢，是高兴；人家上的不望月，是谁来的？给是看的球许多嘞，那些人是高兴，但了熬夜的不为面大，是谁木面表露内的户嘞？说话的大看啊，是表的。人家上的那片，底下一地多米松撇切一包，变来身上松撇盐，是高兴。 土地啊，广场都不就母鸡所问果然那样你难看到嘞。人家上的那片是广西内部队切晒的水呀，你呀面龙江也给你呀面人，这块为面股变来又等他的。多多那的老人那怕你男孙女那些嘎啦撇皮，人家上的那片一路松撇他的一带，十来一地多米撇的路，你的爸妈么把外地差一地米糊，不会一推推转业务，不母鸡所吃度个，对米呀面内表。 老的是对面面他到因那表人表述他的，左边是广西那片是印尼呀，东边拉米苏巴噶，印度那片，印度路路包加要拉米别的面股，加过别多米撇将来表述他的，土豆有等他的，这块为面股，印度切晒呀是看你呀面，只有面刚上的面人变来你呀差他比，是对伊面面内跟的面股，开嘛的少他噶，龙中一股。 土产的他将面面对西的地大看的乌噶，也苦路标的。那派对手你乃木一顿是讲西班牙，人家上的啊，印度裔松撇切股变来身上松撇皮，这边一顿撇皮多严，人家上的呢，你说的啊，台湾他妈的呀的，怕俺有保险，是讲西欧洲也用的穷人嘞，印度裔用三百面票他家币。 是因是啊，吃了面糊嘞，就等撇西木面表露内脏嘞。啊，高空乌西他那内，你说的地大看的乌噶，一苦路是江西来奥看，内家上得意，地家也地快穿木的，地大那是面那碰他呀比。啊，拍拍嘛，家手木面内的，是江西对土那吃的苦撇拉开比，是江西对芝麻的阿内吃撇拉西脏，但因那那个也里拉懂得多，木地碰表也是来打撇多，那边伢木个懂得表熟的。 ကရင်ပြည်တောင်ဆိုသည့်စာပုံမူလေးနဲ့စီရင်ဖေဖော်ဝါရီလ17ရက်နေ့၌မြန်မာပြည်တစ်ပြည်လုံးရှိကရင်မျိုးသားများအားလုံးကရင်ပြည်လူလာကြောင်းမြို့ပေါ်သို့တက်၍ကရင်လူလူဆန္ဒပြပွဲကျင်းပရန်ဆုံးဖြတ်သည့်ရင်းဆုံးဖြတ်ချက်အတိုင်း1948ခုနှစ်ဖေဖော်ဝါရီလ17ရက်နေ့တွင်မြန်မာပြည်တစ်ပြည်လုံးရှိကရင်မျိုးသားများမြို့ပေါ်တက်၍ကရင်ပြည်လူလာကြောင်းကရင်လူလူဆန္ဒပြပွဲကျင်းပလေသည် ဒုတိယကမ္ဘာစစ်ကြီးပြီးဆုံးသည့်အချိန်မှစ၍ကရင်တမျိုးသားလုံးသည်ကရင်ပြည်အတွက်တောင်းဆိုတိုက်ပွဲဝင်ခဲ့ကြသည်သို့သောအာဏာရောက်ဖဆပလအစိုးရကကရင်ပြည်တောင်းဆိုတာလက်တဆုပ်စာကရင်သာဖြစ်ကြောင်းအင်္ဂလိပ်နယ်ချဲ့များကအားပေးအားမြောက်ကြောင်းအင်္ဂလိပ်ကြုံဖြစ်လိုသူကရင်များဖြစ်ကြောင်းစသည်များဖြင့်မဟုတ်မမှန်သွားပုတ်လေလွှင့်ဆွဆွဲပြောဆိုခဲ့သည်အောက်ကရင်ပြည်များနေထိုင်ရာဒေသတွင်သာမကမြောက်ဖက်မြစ်ကြီးနားမှတောင်ဖက်မင်းမြို့အထိရှမ်းပြည်တွင်နန့်ခမ်းကိုခိုင်လားရှိုးတောင်ကြီးကျိုင်းတုံမြမပြည်အလဲပိုင်းတွင်မိထီလာ6ရေနံချောင်းစသည်ဖြင့်တပြည်လုံးတွင်ဆန္ဒပြကြသည်ဖဆပလဘက်ကလည်းနှောက်ယှက်ခြင်းများပြုလုပ်သေးသည်သို့သောကရင်တမျိုးသားလုံး2ရက်3ရက်ချီတက်ဆန္ဒပြကြရာကရင်အမျိုးသားအမျိုးသမီးပေါင်း4သိန်းကျော်ဆန္ဒပြကြ၍ထိုနေ့ရက်အထိမြမပြည်သမိုင်းတွင်အကြီးမားဆုံးဆန္ဒပြပွဲဖြစ်ခဲ့သည်ဆန္ဒပြရာတွင်ကရင်ပြည်ချက်ချင်းပေးလွတ်လပ်မှုနှင့်ကရင်တစ်ချက်ဗမာတစ်ချက်ချက်ချင်းပြတန်းတူရေးနှင့်ဒီမိုကရေစီရေး3လူမျိုးစုံချစ်ကြည်ရေး4ပြည်တွင်းစစ်အလိုမရှိငြိမ်းချမ်းရေးကြွေးကြော်တမ်းများကိုကင်ဆွဲ၍မြို့ရင်းများတွင်လှည့်လည်ပြီးငြိမ်းချမ်းစွာဆန္ဒပြကြရာမြန်မာပြည်သမိုင်းတွင်စီကံအရှိဆုံးဆန္ဒပြပွဲအဖြစ်သမိုင်းတွင်ရည်ခဲ့သည်1948ခုနှစ်ဖေဖော်ဝါရီလ3ရက်နေ့တွင် KNU ကဖဆပလအစိုးရထံကရင်ပြည်ပေးဖို့စာရေးတောင်းဆိုသည့်စာကိုတစ်လအတွင်း1948ခုနှစ်မတ်လ3ရက်နေ့နောက်ဆုံးထားပြီးအကြောင်းပြန်ရန်ပြန်စာမရရှိကကရင်ပြည်ပေးဖို့ညှင်းဆိုကကရင်မျိုးသားများခြေတလန်းတလန်းမည်ဟုပါရှိသည်ကရင်အမျိုးသားခေါင်းဆောင်များတွင်ကရင်ပြည်လိုလားပြီးကရင်ပြည်ကိုအရယူမည်စသည်ဖြင့်ရဲရဲတောက်မိန်ကွန်းများပြောသည့်နည်းတူကရင်တမျိုးသားလုံးလည်းဇာတိမွေဇာတိမှန်များဖြင့်တက်ကြွစွာညီညွတ်စွာပါဝင်ကြသည် ကရင်အမျိုးသားနှင့်ကရင်လူထုဆန္ဒပြပွဲဖေဖော်ဝါရီလရေးတော်ပုံ၏နိုင်ငံရေးအဓိပ္ပာယ်တမျိုးသားလုံးရဲ့နိုင်ငံရေးအသည့်မျိုးချစ်ပြည်ချစ်စိတ်ဓာတ်ကိုမွေးထုတ်ပြသသည်နှစ်ကရင်တမျိုးသားလုံးရဲ့စည်းလုံးညီညွတ်ရေးကိုထုတ်ဖော်ပြသသည်သုံးကကရင်အမျိုးသားများရဲ့ဇာတိသွေးဇာတိမှန်ကိုရဲရဲတောက်ထုတ်ဖော်ပြသသည်လေးနိုင်ငံရေးလက်ဦးမှုကိုကရင်များရယူသည်ငါကရင်ကိုကဘာကပိုတိစေတဲ့နေထက်ပါအကြောင်းရများကြောင့်1953ခုနှစ်နိုဝင်ဘာလ23-25ရက်နေ့များတွင်ဖာပွန်မြို့၌ကျင်းပသောကော်သူးလေပြည်လုံးဆိုင်ရာကွန်ဂရက်တွင်ဖေဖော်ဝါရီ 11ရက်နေ့ကိုကရင်မျိုးသားနေ့ဟုသတ်မှတ်ကျင်းပရန်မြဝကျွန်းပေါ်ခရိုင်ဥက္ကဋ္ဌစောကျော်အေးကအဆိုပြုပြီးမြဝကျွန်းပေါ်တပ်မမှုဗိုလ်ချုပ်ကော်ထူးကထောက်ခံရာကွန်ဂရက်ကိုယ်စားလှယ်များကတညီတညွတ်တည်းအတည်ပြုလိုက်ရာကရင်လူထုဆန္ဒပြပွဲဖြစ်သည့်ဖေဖော်ဝါရီ 11ရက်နေ့ပဲခူးတိုင်းထန်းတပင်မြို့နယ်ဇရက်ကြီးမြို့ရှိအကြမ်းဖက်မြန်မာစစ်ကောင်စီတပ်နှင့်ရဲစခန်းဂိတ်စခန်းနေရာများကိုကရင်အမျိုးသားလူမျိုးရေးတပ်မတော်နှင့်ပြည်သူ့ကာကွယ်ရေးတပ်ပူးပေါင်းတပ်များကတိုက်ခိုက်ခဲ့ရာအကြမ်းဖက်မြန်မာစစ်ကောင်စီတပ်ဘက်က80ဦးခန့်သေဆုံးခဲ့ပြီးပူးပေါင်းတပ်မှလည်းကြာဆုံးမှုရှိခဲ့ကြောင်းပြည်သူ့ကာကွယ်ရေးတောင်ပိုင်းစစ်ဒေသအမှတ်2စစ်ဒေသခွဲကထုတ်ပြန်သည်အမှတ်နှစ်စစ်ဒေသခွဲစစ်တောင်းမြေဝမ်းစစ်စင်ရေးအစီအမံဖြင့်ဆောင်ရွက်သောဖားစီဟိန်းတန်နှင့်ဆဲလမွန်ပူးပေါင်းစစ်စင်ရေးကိုတောင်ပိုင်းစစ်ဒေသညွန်ကြားမှုဖြင့်ဖော်ဆောင်တိုက်ပွဲဝင်ခဲ့ခြင်းဖြစ်ပြီးဖေဖော်ဝါရီ 9 ရက်တွင်စစ်စင်ရေးစတင်ခဲ့ကြောင်းဖော်ပြသည်စစ်စင်ရေးအတွင်းအကြမ်းဖက်မြန်မာစစ်ကောင်စီတပ်၏ထောက်ပို့လမ်းဖြတ်တောက်ခြင်းအကြမ်းဖက်မြန်မာစစ်ကောင်စီအုပ်ချုပ်ရေးရန်နေရာအင်အားကြီးနေစီရန်ဆောင်ရွက်ခြင်းတို့ပြုလုပ်ခဲ့သည်ဟုအသိပေးသည်အကြမ်းဖက်မြန်မာစစ်ကောင်စီ၏အဓိကထောက်ပို့လမ်းကြောင်းပေါ်ရှိတရားအားဖောက်ခွဲဖြတ်တောက်နိုင်ခဲ့သည်ဟုဆိုသည်ဇရက်ကြီးမြို့အခြေဆိုင်ခလိုက်ရ83တပ်ရင်းအားဝင်ရောက်တိုက်ခိုက်ပြီးတပ်ရင်းအတွင်းရှိစစ်ရေးအခြေခံအဆောက်အဦများအရေးကြီးစာရွက်စာတမ်းများနှင့်ခဲယမ်းများကိုသိမ်းဆည်းဖျက်ဆီးနိုင်ခဲ့ကြောင်းတပ်ရင်းအတွင်းဝင်ရောက်ခဲ့သည့်ဓာတ်ပုံမှတ်တမ်းများကိုပြသခဲ့သည်ထို့ပြင်ရန်သူ၏အုပ်ချုပ်ရေးရန်နေရာအားအင်အားကြီးနေစေရန်ဇရက်ကြီးမြို့ရဲစခန်းနှင့်လုံခြုံရေးတပ်ဖွဲ့များအားဝင်ရောက်တိုက်ခိုက်ချေမှုန်းပြီးဖျက်ဆီးနိုင်ခဲ့ကြောင်းအသိပေးသည်အကြမ်းဖက်မြန်မာစစ်ကောင်စီ၏အဓိကထောက်ပို့လမ်းကြောင်းပေါ်ရှိနှစ်တန်ကူးတရားနှင့်ရေကြီးချောင်းတရားရှိရန်သူဂိတ်စခန်းအားဝင်ရောက်တိုက်ခိုက်ချေမှုန်းခဲ့ရာတရားအားဖောက်ခွဲဖျက်တောက်နိုင်ခဲ့ဟုအသိပေးသည်စစ်စင်ရေးအတွင်းရန်သူဘက်မှစစ်ရေးပြင်းထန်မဟုတ်သောအရက်သားနေအိမ်များအပါအဝင်လေကြောင်းတိုက်ခိုက်မှုအကြိမ်ရေ80ကျော်တိုက်ခိုက်ဖျက်ဆီးခဲ့ကြောင်းထုတ်ပြန်သည်ပူးပေါင်းတပ်အနေဖြင့်လည်းစစ်စင်ရေးရည်မှန်းချက်အားလုံးကိုပြီးမြောက်အောင်မြင်အောင်ဆောင်ရွက်နိုင်ခဲ့၍ပူးပေါင်းတပ်များဘေးကင်းလုံခြုံစွာဆုတ်ခွာခဲ့ဟုအသိပေးသည်ဒေသခံပြည်သူများလည်းတေဆုံးထိခိုက်သူနေအိမ်ပျက်စီးသူများရှိခဲ့ပြီးအကြမ်းဖက်မြန်မာစစ်ကောင်စီအောက်တွင်လွတ်မြောက်လို၍ဒေသခံပြည်သူများမှတော်လှန်ရေးအဖွဲ့များကမြို့ကိုသိမ်းပေးစေလိုကြောင်းဒေသခံအချို့ကပြောသည်စစ်စင်ရေးအတွင်းအကြမ်းဖက်မြန်မာစစ်ကောင်စီဘက်မှ80ခန့်သေဆုံးပြီးအများအပြားထိခိုက်ဒဏ်ရာရရှိခဲ့ကြောင်းပူးပေါင်းတပ်မှလည်းကြာဆုံးထိခိုက်ဒဏ်ရာရရှိမှုအချို့ရှိခဲ့ကြောင်းဖော်ပြပြီးအရေးအတွက်ကိုဖော်ပြမထားပေအမှတ်နှစ်စစ်ဒေသခွဲအနေဖြင့်စစ်တောင်းမြစ်ဝမ်းဒေသတစ်ခုလုံးကိုစစ်စင်ရေးတိုးမြင့်ဆောင်ရွက်နေသည်ဟုအသိပေးထုတ်ပြန်ခဲ့ပြီးပြည်သူများအနေဖြင့်ကိုယ်တိုင်ဘေးအန္တရာယ်ကင်းဝေးစေရန်အတွက်လိုအပ်သည့်များကိုကြိုတင်ပြင်ဆင်ထားကြပါရန်မေတ္တာရပ်ခံထားသည်ထို့အပြင်အကြမ်းဖက်မြန်မာစစ်ကောင်စီတပ်သားများနှင့်စစ်ကောင်စီရန်နေရာလဲပတ်စေရန်ဆောင်ရွက်နေသူများအားလုံးပြည်သူဘက်သို့ရပ်တည်ပူးပေါင်းကြရန်တိုက်တွန်းထားသည်ပြည်အောင်စုတဝမ်းလုံးအတူတကွဆင်နွှဲနေသောပြည်သူ့ຫນွေဦးတော်လှန်ရေးသည်ကရင်အမျိုးသားများအတွက်သာမကမြန်မာတနိုင်ငံလုံးရှိပြည်သူများအတွက်အဆုံးသတ်ပန်းတိုင်ဖြစ်သည်ကိုကောင်းစွာနားလည်လက်ခံလာကြပြီးဘုံသဘောတူညီချက်များလည်းချမှတ်လာနိုင်သည့်အတွက်ဝမ်းမြောက်ပီတိဖြစ်ရပါကြောင်းအမျိုးသားညီညွတ်ရေးအစိုးရကကရင်အမျိုးသားနေ့သို့ပေးပို့သည့်သဝင်းလွှာ၌ဖော်ပြသည်ယနေ့ဖေဖော်ဝါရီ 11ရက်တွင်ကြာရောက်သည့်86နှစ်မြောက်ကရင်မျိုးသားနေ့တွင်ကရင်တိုင်းရင်းသားများအားလုံးလိုလားတောင်းတလျက်ရှိကြသည့်တန်းတူညီမျှပြီးကိုယ်ပိုင်ပြဌာန်းခွင့်နှင့်ဖက်ဒရယ်အနှစ်သာရပြည့်ဝသည့်ကရင်ပြည်ကိုကရင်မျိုးသားအားလုံး၏စုစည်းညီညွတ်မှုဖြင့်ထူထောင်နိုင်ကြပါစေဟုသဝင်းလွှာတွင်ဖော်ပြခဲ့ပြီးကရင်မျိုးသားများ၏လှုပ်ဆောင်ချက်များကိုလေးစားဂုဏ်ယူကြောင်းပြောကြားခဲ့သည်ຫນွေဦးတော်လှန်ရေးတွင်ကရင်မျိုးသားများသည် ပြည်အောင်စုတဝမ်းလုံးရှိတိုင်းရင်းသားပြည်သူလူထုအားလုံးနှင့်လက်တွဲကနွေဦးတော်လှန်ရေးကြီး၏ပန်းတိုင်ဖြစ်သောစစ်အာဏာရှင်စနစ်အပါဝင်အာဏာရှင်စနစ်မှန်သမျှချုပ်ငြိမ်းရေးနှင့်ဒီမိုကရေစီရေးအမျိုးသားတန်းတူရေးနှင့်ကိုယ်ပိုင်ပြဌာန်းခွင့်ရေးများကိုအပြည့်အဝအာမခံချက်ရှိသော Federal Democracy ပြည်ထောင်စုတည်ဆောက်ရေးအတွက်အတူတကွလက်တွဲကြိုးပမ်းနေကြကြောင်းများစွာလေးစားဂုဏ်ယူကြောင်းအမျိုးသားညီညွတ်ရေးအစိုးရကဖော်ပြသည်တော်လှန်ရေးအဖွဲ့များအကြားရရှိထားသည့်ဘုံသဘောတူညီချက်များအတိုင်းဆက်လက်အကောင့်ထဲပေါ်ဆောင်ရွက်နိုင်ရန်အမျိုးသားညီညွတ်ရေးအစိုးရအနေဖြင့်ကရင်မျိုးသားကောင်းဆောင်ကြီးများနှင့်အပြည့်အဝပူးပေါင်းပြီးပြည်သူ့နွေဦးတော်လှန်ရေးအမြန်ဆုံးအောင်မြင်ပြီးမြောက်စေရန်ကဏ္ဍပေါင်းစုံမှပုံမလက်တွဲပူးပေါင်းဆောင်ရွက်သွားရန်ကြိုးပမ်းမည်ဟုလည်းတဝင်းလွှာ၌ဖော်ပြထားသည်ကရင်မျိုးသားနေ့သို့ကရင်အမျိုးသားအစည်းအရုံးမျိုးသားညီညွတ်ရေးအစိုးရကလည်းတဝင်းလွှာပေးပို့ခဲ့ရာနိုင်ငံရေးအချိုးအကွေ့အပြောင်းလဲများအရအမျိုးသားရေးလိုလားချက်များရရှိအောင်မြင်ရေးအတွက်လမ်းကြောင်းမျိုးစုံမှတစ်ခုတည်းသောပန်းတိုင်ကိုလှမ်းချီနေရန်အခွင့်အရေးများရှိနေပြီဖြစ်ကြောင်းဖော်ပြခဲ့သည်ထို့ကြောင့်ကရင်လက်နက်ကိုင်အဖွဲ့အစည်းများကရင်နိုင်ငံရေးပါတီများကရင်လူမှုအဖွဲ့အစည်းများတို့အနေဖြင့်ပြန်လည်ပြီးကရင်မျိုးသားအလံတော်တစ်ခုတည်းအောက်တွင်ကိုစွမ်းညံစွမ်းရှိသမျှဖြင့်သစ္စာရှိစွာပေးဆက်လှုပ်ဆောင်ရန်အချိန်သိမ့်ပြီဖြစ်ကြောင်းအမျိုးသားညီညွတ်ရေးအစိုးရကတိုက်တွန်းထားသည်ကြိုက်ထုံမြို့နယ်ရှိစစ်တောင်းတရားတစ်ဂိတ်နှင့်မုတ်ပလင်လန်းဆောင်ရဲဂိတ်တို့ကိုဒရုန်းဖြင့်ဘုံကျဲတိုက်ခိုက်မွန်ပြည်နယ်ကြိုက်ထုံမြို့နယ်ရှိအကြမ်းဖက်စစ်တပ်၏စစ်တောင်းတရားတစ်ဂိတ်နှင့်မုတ်ပလင်လန်းဆောင်ရဲဂိတ်တို့ကိုဒရုန်းဖြင့်ဘုံကျဲတိုက်ခိုက်ခဲ့ကြောင်းကြိုက်ထုံတော်လှန်ရေးအင်အားစုထံမှသိရသည်ဖေဖော်ဝါရီလ11ရက်နေ့နနက် 7:00 နာရီခန့်တွင်ကြိုက်ထုံမြို့နယ်ရှိအကြမ်းဖက်စစ်တပ်၏စစ်တောင်းတရားတစ်ဂိတ်နှင့်မုတ်ပလင်လန်းဆောင်ရဲဂိတ်တို့ကိုတော်လှန်ရေးတပ်ဖွဲ့များဒရုန်းဖြင့်ဘုံကျဲတိုက်ခိုက်ခဲ့ကြောင်းသိရသည်တော်လှန်ရေးတပ်ဖွဲ့များကစစ်တောင်းတရားတစ်ဂိတ်ကို2 ကြိမ်မုတ်ပလင်လန်းဆောင်ရဲဂိတ်ကို1 ကြိမ်စုစုပေါင်း3 ကြိမ်ဒရုန်းဖြင့်ဘုံသီးချတိုက်ခိုက်ခဲ့ပြီးအကြမ်းဖက်စစ်ကောင်စီတပ်သားများထိခိုက်သေးဆုံးမှုကိုစုံစမ်းနေဆဲဖြစ်ကြောင်းတော်လှန်ရေးတပ်ဖွဲ့ဝင်များအထိခိုက်မရှိပြန်လည်ဆုတ်ခွာနိုင်ခဲ့ကြောင်းသိရှိရသည်အဆိုပါတိုက်ခိုက်မှုကိုကရင်အမျိုးသားလူမျိုးရေးတပ်မတော်နှင့်ကြိုက်ထိုတော်လှန်ရေးအင်အားစုသည်စစ်အာဏာရှင်စနစ်ကြာဆုံးသည့်အထိဆက်လက်တိုက်ပွဲဝင်သွားမည်ဖြစ်ပြီးပြည်သူလူထု၏အသက်အိုးအိမ်စည်းစိမ်ကိုအသက်ပေးကာကွယ်စောင့်ရှောက်သွားမည်ဖြစ်ပါကြောင်းနှင့်ကြိုက်ထိုတော်လှန်ရေးအနေဖြင့်ပြည်သူလူထုအပေါ်တစုံတရာထိခိုက်နစ်နာပျက်စီးဆုံးရှုံးစေမည်ဖောက်ခွဲမှုပစ်ခတ်မှုများအားပြုလုပ်ခြင်းအလျင်းမရှိပါကြောင်းနှင့်ကြိုက်ထိုတော်လှန်ရေးကပြစ်မှတ်ထားတိုက်ခိုက်ခြင်းများကိုပြည်သူများထံသို့အတိအလင်းအသိပေးဖော်ပြသွားမည်ဖြစ်ကြောင်းထုတ်ပြန်ထားသည်